ခေတ်ပြောင်မယ့်အစီအစဉ်ကိုတရားထုတ်လင်းတင်ဆက်ပေးနေတာဖြစ်ပါတယ်။အခုဆိုရင်တော့ခေတ်ပြောင်မယ့်အစီအစဉ်ကိုဖိတ်ခေါ်ထားတဲ့ဆိုင်းဆရာမကြီးမအီကနေပြီးတော့ခေတ်ပြောင်မယ့်မှာဒါဒီကနေ့ပြောပြပေးမယ့်အချက်အကြောင်းနဲ့ပတ်သက်ပြီးတော့အချက်နဲ့ပတ်သက်ပြီးတော့ဗောနော်ကိုယ့်ရဲ့အချက်သူကိုလိန်ပြောတာကောင်းလားမကောင်းလားစိတ်ချမ်းသာစေဖို့ဗောနော်အဲဒီအကြောင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်။ဆရာမကြီးမင်္ဂလာပါရှင်။မင်္ဂလာပါဆရာမကြီး။မင်္ဂလာပါ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ဆရာမကြီးတစ်ခါတွေ့တိုင်းပူပူလှလာတယ်။အေးဟုတ်ကဲ့။သို့လို့ဆရာမကြီးကိုဆိုတော့ပြည်သက်တွေလုံးဝမှတ်မိပါပါ။လုံးဝတိတ်နဲ့တိတ်နဲ့ဖြေသွားတာခါတော့ဆိုလို့ရှိရင်လည်းเนาะဒီနေ့ဆံမိုင်းလာမယ်ဆိုတော့သူ့နော်လည်းမေကွန်းနေအများကြီးရှိနေပါတယ်ခဏနေတော့ပြိတ္တတွေကိုဖုံးဆက်တဲ့အလဲရောပြီးတော့ Facebook ကနေဖြည့်ပြီးတဲ့အလဲရောပေးမှာပေါ့เนาะဟုတ်ပါတယ်ဆံမှာခက်တပြုံမေ3ယောက်ကပဲစတင်ပြီးတော့မင်းမြန်ခွင့်ပြုပါလို့ဟုတ်ကဲ့ပါရှင်ပြီးတော့ဟိုခုနကခေါင်းစဉ်လေးပေါ့เนาะစိတ်ချမ်းသာဖို့လိန်တာကောင်းလားမကောင်းလားဆိုတဲ့နေရာမှာချစ်သူဆိုတာထက်ပေါ့เนาะမိသားစုဝင်နေဆိုတာလည်းရှိမယ်ကိုယ့်ရဲ့တကယ်စင်းနေဆိုတာလည်းရှိမယ်အဲ့တော့ဒီစိတ်ချမ်းသာဖို့ဆိုတဲ့အကြောင်းပြချက်လေးနဲ့လိန်တာကောင်းလားမကောင်းလားဆိုတဲ့အပေါ်ပါဆံမရဲ့အမြင်ပေါ့เนาะအရင်ဆုံးသိပြစေဆရာမအနေနဲ့ပြောရရင်တော့လိန်နာကတော့ဆရာမတို့ဗုဒ္ဓဘာသာမှာကဘုဒ္ဓဝါဒဆိုတာပါလေဟုတ်ပါလိန်နာမကောင်းပေါ့နော်ဟုတ်ကဲ့ပါသို့တော်လေအပြစ်ကင်းတဲ့လိန်နီးလေးတွေကတော့ခပ်အပျော့စားလေးတွေပေါ့ဟုတ်ကဲ့အဲ့ဒါတော့လိုအပ်တယ်မိဘနဲ့ပဲဖြစ်စေပေါ့နော်မိဘနဲ့ပဲဖြစ်စေချစ်သူနဲ့ပဲဖြစ်စေပေါ့နော်ဟုတ်ကဲ့ဟိုအရန်ရင်ထဲရှိတဲ့အတိုင်းပြောလိုက်ရင်ကိုကတော့ကိုရင်ထဲရှိတာကိုပဲသိတယ်ဟုတ်ကဲ့ကိုမိဘပဲဖြစ်ဖြစ်ကိုချစ်သူပဲဖြစ်ဖြစ်သူတို့ကအဲ့အဲ့ဒါကိုအတိအကျမသိနိုင်ဘူးလေဟုတ်ကဲ့အဲ့ဒီခါမှာသူတို့ဘက်ကခံစားမှုနဲ့ပုံဖော်လိုက်ရင်သူတို့ကစိတ်ဆင်းရဲသွားနိုင်တယ်ဟုတ်ပါတယ်စိတ်လေးသွားနိုင်တယ်ဒေါသဖြစ်နိုင်တယ်ပေါ့နော်ဟုတ်ကဲ့အဲ့တော့မလိန်သင့်တာတွေရှိတယ်လို့လိန်သင့်တာတွေလည်းရှိတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါကိုမူသားမပါလင်ကမချောဆိုရဲဆိုလိုစကားလည်းရှိတာပေါ့နော်အဲ့လိုမျိုးတချို့ကြာလည်းဟုတ်တယ်မလိန်တတ်ဘူးအမှန်တိုင်းပဲပြောတယ်ဒီတိုင်းပဲပုံမှန်လင်ပြောလိုက်တယ်ပေါ့ပွင့်ရှင်းရှင်းပဲတို့တွေကတော့အဲ့လိုမျိုးပြောကြတယ်ပေါ့နော်ဒါပေမဲ့ဟိုအဲ့လိုမျိုးလူတွေကကြာတော့အပေါင်းသင်နေပြန်အောင်တို့ရှာလေပေါ့နော်ဒါဆိုဟိုတစ်ဖက်သားစိတ်ထိခိုက်သွားမျိုးရှိရလေသူကတော့အမှန်အမှန်တိုင်းပြောလို့တော့လေဒါမျိုးဖြစ်တတ်တယ်ပေါ့နော်ပြောဆရာမကြီးအနေနဲ့ပေါ့နော်အဲ့ဒီဒီလိုမျိုးပေါ့နော်စိတ်ချမ်းသာဖို့လိန်နေဆိုတော့အကြောင်းအရာမှာဆိုရင်ပေါ့နော်ပြောမိသားစုပဲဖြစ်ဖြစ်အဲချစ်သူပဲဖြစ်ဖြစ်တငငချင်းတွေပဲဖြစ်ဖြစ်စိတ်ချမ်းသာဖို့တော့လိန်လိုက်တယ်ဒါပေမဲ့ဟိုတချို့ကြတော့ကိုလိန်လိုက်ရတဲ့အတွက်ကြောင့်ဒါပေါ့နော်ဟိုဒီလက်ပြမတန့်တယ်လို့ဖြစ်ကြတာကိုကိုယ်တိုင်ပြန်ပြီးတော့စိတ်ချမ်းသာတယ်အဲ့လိုမျိုးကြတော့ဆရာမကြီးအနေနဲ့အမြင်ကိုလည်းတုံ့သက်ပြပါအောင်ရှင့်အဲ့ဒါကျတော့ဥပမာပါနော်မိဘနဲ့လိန်တာလေးအရင်ပြောပြမယ်ဟုတ်ကဲ့ဟိုမိဘတွေဆိုတာသူတို့ကဟိုဘက်ခက်ကောင်းကိုမိခဲ့ကြတာလေဟုတ်ကဲ့မိခဲ့တယ်ဥပမာပေါ့နော်ဟိုတပြက်သီး30သားကိုဘလောက်ပေါ့နော်ပေါင်ကိမ့်မုံတစ်လုံးကိုဘလောက်ပေါ့အဲ့ဒါတွေကသူတို့အသက်ကြီးလာတော့သူတို့ကအိမ်ထဲမှာပဲနေသွားပြီလေဟုတ်ကဲ့အဲ့ဒီအခါမှာဟိုသမီးတစ်ယောက်ကနေဝဲလာတယ်ဆိုပါတော့ဟုတ်ကဲ့စည်းရင်တိုင်းပြောလိုက်ရင်တို့ကမျိုးကြမှာဟုတ်တယ်ဟုတ်တယ်ဟာသမီးလေးကြီးတဲ့သူလာစားလေးနဲ့ပေါ့နော်ဟုတ်တယ်အဲဒီလိုငါတို့အမြဲကြွေးချင်ပါပဲပေါ့နော်အဲ့လိုစိတ်ထိခိုက်သွားမှာဟုတ်ကဲ့အဲ့ဒါကိုလိန်ပြောရမှာဟုတ်ကဲ့ပါဆရာဥပမာတန်ဖိုးကိုလျှော့ပြီးတော့နော်ဟာတိတ်ဈေးတတနဲ့ဝဲလာတယ်မမျိုးစားတာစားပေါ့နော်အဲ့ဒါဆိုရင်မိဘကသူမျိုးကြတာပေါ့နော်ဟာသမီးလေးကငါ့ကိုတိတ်တတ်တယ်ဆိုတော့တခုရဲနဲ့ဝင်သွားတာပေါ့ဟုတ်ကဲ့မဟုတ်အရင်တိုင်းပြောလိုက်လို့ရှင်ဟဲချီစမ်းဒီလောက်ကုန်စည်းနှုတ်နဲ့ကြီးရခင်မှာပေါ့နော်ငါသမီးလေးကငါတို့ကိုကြွေးချင်မွေးချင်ပြုစုချင်တော့သူကမြန်မနိုင်ဝင်ကိုထမ်းနေရတယ်ဆိုပြီးတော့စိတ်မသက်မသာဖြစ်သွားမှာပေါ့ဟဲ့သမီးအနောက်မဝဲလာနဲ့နော်တလောက်ဈေးကြီးတာတွေကိုတော့အဆုခံနိုင်တယ်ဟဲ့သမီးအဲဒါမတန်တဆတွေပဲသူတို့ခင်နဲ့နှိုင်းပြီးတော့တွေးမှာပေါ့နော်အဲဒါတော့မိဘနဲ့ပတ်သက်ရင်ပြောတာပေါ့ဟုတ်ကဲ့အဲချစ်သူနဲ့ပတ်သက်ရင်ကျတော့ဆရာမတငယ်ချင်းတယောက်ကပြောဘူးတယ်တိလားယောက်ျားလေးတငယ်ချင်းအဲဆရာမကသူအဲ့လိုပြောလိုက်လေထကောင်သူ့ကိုလေထုနှက်ပလိုက်ချင်တာပေါ့ဒါပေမဲ့ပြန်တွေးလိုက်တော့မှန်တယ်သိလားလက်တိကျဆုံးသားမယ်ဆရာမလက်တိကျဆုံးသားချစ်သူဘွားမှာတဲ့ကျိန်မှာတဲ့ဩတို့ကကျိန်နေတဲ့ချစ်သူဘွားမှာတဲ့ယောက်ျားလေးတွေကဘလို့လဲဆိုဟာပထမတော့ဘလို့လုံးလဲသိလားဟိုချစ်သူကမင်းတယောက်တည်းရှိတယ်လို့ရွှေးမှာပေါ့နော်ရွှေးမှာဒါမဖြစ်နိုင်ဘူးဟိုကောင်မလေးကလည်းလက်သက်မခံနိုင်ဘူးဆိုရင်တို့ကတစ်ချက်လျှော့လိုက်တာသူကခြေလမ်းကိုတစ်ချက်ပြောင်းလိုက်တာပေါ့ဘလို့ပြောင်းလိုက်လဲဆိုတော့ချစ်သူတွေတော့ထားဘူးတယ်ပေါ့နော်မင်းကျမအချစ်ဆုံးချစ်ဆုံးဖျားစုရစီရဲ့မင်းကျမအချစ်ဆုံးအဲ့လိုချိန်လိုက်တဲ့ခါမှာမင်းကလေးကနည်းနည်းတော့တန်တရားရှိတယ်ဒါပေမဲ့ငါ့ကိုအချစ်ဆုံး तू ချိန်တော့ယောက်ျားလေးပဲချိန်တော့ပြောရှာတာပဲဆိုပြီးတော့အဲ့ဒါဒါကြောင့်လဲတို့မင်းကလေးတွေကိုပြောခံရတာဖြစ်မှာပေါ့နှာခေါင်းကအကုန်ပါကြတာပဲလေဟုတ်တယ်ဟုတ်တယ်နှာခေါင်းကပါရင်ဘာညာပေါ့နော်ဘာပါမယ်ဆိုလားယုံလိုက်ပြီးတယ်အဲ့လိုယုံလိုက်မိတယ်ပေါ့နော်အဲအများကြီးရှိတဲ့ထဲမှာငါ့ကိုအချစ်ဆုံး
ကြံဖန်ပြီးတော့ຢາດູຢາດູຈ້າພະມີຢາດູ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 ອັນນີ້ເພັດຕົວລະບໍເນາະໂອເຄເນາະຕະຄູອາຕົວບາຖັດບິໂອດີເລີຍສໍລິມຍາບໍ່ຫຍ້ອງຫຍັງເນາະແດ່ລິນຍາແດ່ບິໂອແດ່ອໍຕິລະໂອເຄບິໂອລິນແຮ່ບໍຍະລົງບິໂອດໍລະບໍນີ້ອາຈ່ໄງເນາະຈ່ໄງປີ້ດໍວ່າບີ້ຈິດຕຸບໍລະມິມານະແລ້ວຈ້າອໍລິນຍາມາແກບິໂອລິນອູ້ມາແລ້ວສໍຫາ KTV ຕົວຫນຽນແລ້ວອາຊິບໍ່ຊິລູບິໂອລິນນາຊິຈິອອງຈິອອງບິໂອລິນນາແດ່ດັ່ງແມ່ອັນອາດີຫາໂຫແມງກະລີຫາຕິຕົວລູตุ๊ษณีพี่ๆชิดตัวพี่ๆตีตัวหลุแลอะยังปอกก้วยเสียไม่ชีวูดิโอเคโหนี่อ่ะเล็งเนมะละเดี๋ยวเราเออเดี๋ยวเรากะเล่แมะป้อเนาะโอเคโหกองก็เลยเฮ้ๆๆๆผิดตัวมาป้อเนาะโอเคโหฉิดลุเล็งน่ะป้อมิ้นมิ้นใส่มะกองผิดมาซุลุเล็งน่ะป้อไอ้หลุမျိုးเล่ดิป้อโอเคไอ้หลุโหဘဝနဲ့ဆိုင်တဲ့ဟာတွေကျတော့မလိမ့်ဘူးမလိမ့်တော့ဟုတ်ပါတယ်ဟုတ်တယ်ပြီးတော့လေဒါဆိုဒါဆက်ဆက်ပြီးတော့အခုဆိုလို့ရှိရင်ဆံမိုင်းပြောတာဆိုလို့ရှိရင်မိဘကိုပဲဖြစ်ဖြစ်ချစ်သူကြီးစားကိုပဲဖြစ်ဖြစ်သူစိတ်ချမ်းသာပြီးတော့အချိန်နေမစိုးရွားသွားတဲ့အချိန်တွေတစ်ခုတော့ဒီလိမ့်နေပေါ့နော်ဒါပေမဲ့တချို့လေကျတော့မိဘဆိုတော့ကိုနားလဲပေးနိုင်ဆုံးသူပဲချစ်သူကြီးစားတဲ့ကြားထဲမှာများသွားပြီးဖြစ်တဲ့ပြဿနာပေါ့နော်လိမ့်နေလိမ့်နေဆိုတော့လေကိုကလိမ့်နေသူ့ကိုအဲ့လိုမျိုးစိတ်မထိခိုက်စေချင်လို့လိမ့်တာတခါကျတယ်ဘာလို့ဆိုတော့တစ်ဖက်လူကလေတတိလေးအစအရန်ပြဿနာရှာလို့ ਨੇ နည်းနည်းလေးအစအထိခိုက်မခံအရန်ဆန်စတစ်ဖြစ်လို့ ਨੇ တကယ်တော့အဲ့ဒါကိုပြောနေကိုယ်ပြောနေတကယ်တော့ဘာမှမဟုတ်ဘူးပေါ့နော်အဲ့ဒီဟာမျိုးတစ်ဖက်ကအရန်ထိခိုက်လွယ်ဖြစ်တဲ့အတွက်ဒီဘက်ကလည်းမလိမ်သင့်ပဲလိမ်ရတယ်အဲ့ဒီဟာကိုသိပြီးလို့ရှင်ပြဿနာတွေအကြီးကြီးတက်ကြပြန်တော့ဒါနဲ့ပတ်သက်ပြီးတော့ဆရာမနှစ်ဦးနှစ်ဖက်ဘယ်လိုမျိုးညှိနှိုင်းနေထိုင်သင့်လဲလိမ်တဲ့သူဘက်ကရောဒီဘက်ကနေအရန်ဟိုထိလွယ်ရှာလွယ်တဲ့သူအတွက်ကရောပေါ့နော်နှစ်ဖက်လုံးအတွက်ဆရာမရဲ့အကြံဉာဏ်လေးကြားချင်ပါတယ်ရှင်တခါတည်းရန်ကြတော့ရှိတယ်လေဘာမှချစ်သူနဲ့ပေါ့နော်ချိန်ထားတယ်ပေါ့ဟုတ်အဲယုံတက်တယ်ဆိုပါတော့နော်ယုံတက်တယ်ကုမ္ပဏီပါပဲဖြစ်စေပေါ့နော်နှစ်ခင်းကြရင်နှစ်ခင်းချိန်ကြရင်ထမင်းတူတူစားမယ်လို့ဟုတ်ဘာလို့ပေါ့နော်ဟုတ်ကဲ့ဟာကိုကလည်းမနေ့က breakfast ကမစားခဲ့ရသေးဘူးဆိုပါတော့ဟုတ်ကဲ့အိမ်ကထမင်းညိုင်လည်းပါတယ်ဆိုပါတော့ထမင်းညိုင်ပါတယ်ဒီနေ့ तू နဲ့ထမင်းတူစားမယ်ဆိုတာကလည်းကြိုပြီးတော့မသိလိုက်ဘူးပေါ့ဟုတ်ကဲ့ယုံရောက်မှ तू ကဖုန်းဆက်မယ်ထမင်းတူစားမယ်ဆိုတော့ဘာလို့မလဲbreakfast ကလည်းစားမလာသေးဘူး။ဟုတ်ကဲ့။အဲ့တော့သူနဲ့တွေ့ဘိုက်စားပြီးလူကလည်းဟိုအိန္ဒိယပြက်လောင်ဘက်ကစားနေပြီဆိုနည်းနည်းတော့တောက်ထားတယ်။ဟုတ်ကဲ့။ဆွဲထားရမယ်နည်းနည်း။ဒါပေမဲ့အဲ့တော့ထမင်းညိုင်လေးဖွင့်ပြီးနည်းနည်းတော့စားထား။ဟာမပြက်အောင်ပေါ့နော်။သူနဲ့တွေ့တဲ့အခါကျတော့ဘိုက်စားနေပြီပေါ့နော်။စောင့်နေတာပေါ့နော်။အဲ့ဒါဆိုသူလည်းကြွေသွားတယ်သိလားနော်။ဒါတော့ကို့အတွက်လည်းတိတ်မထိခိုင်းလာဘူးပေါ့နော်။ဒါမျိုးလေးတွေကတော့လုပ်ပေးရမှာပေါ့နော်။ဟုတ်ကဲ့ပါ။နောက်တစ်ခုကျတော့အန်တရဖြစ်လောက်အောင်လိန်တာတွေတခုတော့ရှိတယ်နော်လိန်တာကလည်းဟိုခဏခဏလိန်လဲလိန်သားကြပါဟုတ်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 ပါตุลาแลนี่เราตะคราวนี้จะเสี่ยม้าโหติ๋เลยดิครับเออลาลุ้นนี่พี่งาก็เลยสึกแท้อ่ะเลยพึ่งเปล่าแล้วก็ไม่กล้าง่าก็เลยลาลุ้นนี่พี่โหอกวินาติ๋เลยป่ะเนาะอะกูแลเราตูไม่ติ๋สินเลยอะกูแลไอ้ลูกป่ะเนาะแกลิงนาจ้ะတော့ติ๋နိုင်တယ်จาล่ะတော့လीติ๋နိုင်တယ်ติ๋နိုင်มั้ยแต่ဖက်ก็เลยบลูတွေးมั้ยเลยสรอกอ๋อ तू ง่าโหสึกชั้นตาอ๋องลูกป่ะเนาะโอเคตู तू ก็တော့เป้มะไล่ပြီးป่ะเนาะเออယောက်จาลีဖက်ก็เลยไอ้ลูกတွေးတော့တွေးมาပဲ तू ก็တော့จี้อ่ะล่ะတော့ซ้าได้อาคาจ้ะတော့อูยาพายามาဖြစ်တော့ဦးလေအိန္ဒိယရနေပေါ့နည်းနည်းဆိုတာပြောသေးတယ်အိန္ဒိယအဲ့တော့အီလေးသူငါ့ကိုဟိုစောင့်တော့စောင့်တာပဲပေါ့နော်အဲသူငါနဲ့သူစားချင်လို့စောင့်တော့စောင့်တာပဲမှရုံကတရားနဲ့အဖော်နဲ့ပဲဖြစ်ဖြစ်ကန်တီးသွားရင်သွားလိုက်မယ်ပေါ့နော်အဲ့ဒါလေးကိုဒိုင်ရှူတာအော်အဲကိုအစားကိုသူများနဲ့သွားစားတယ်ဆိုရင်မကျေနပ်ဘူးကိုဆိုးတာသွားစားတဲ့ပတ္တနာယောက်ျားလေးဖြစ်နေကွာပြီကွာတယ်ကြီးကျယ်ကွာပြီနော်အဲ့လိုပေါ့အဲ့ခါကျလဲအဲ့လိုပေါ့နော်အဆင်ပြေအောင်ပြောတာပေါ့အဲ့တော့အမြဲတမ်းလိန်နေမယ်ဆိုရင်လဲမကြိုက်ဘူးဟုတ်ကဲ့ပြဿနာအကြီးကြီးတွေကြတော့လဲသွားလိန်လုံးဝမလိန်နိုင်နဲ့ဥပမာပြောနော်ဟိုဒီချစ်သူနဲ့မိဘကြားမှာပြဿနာနည်းနည်းရှိမယ်ပေါ့နော်ဟုတ်ကဲ့အမေကမပြောတာမျိုးကိုကပြောတယ်ဆိုတဲ့ပုံစံမျိုးအော်အဲ့ဒါမျိုးတော့သွားမလိန်နိုင်နဲ့ကို့အမေကသူကစိတ်ကွက်သွားမှာဟုတ်တယ်ဟုတ်တယ်မှာစိတ်ကွက်သွားမှာဩဟိုအမေကတော့ပြောတယ်ပေါ့နော်အဲယူလို့ရှိရင်စီဒိုနာလောက်မှဖြစ်မယ်။အဲ့ဒါမျိုးသွားမလုပ်နိုင်နဲ့တကယ်ကိုဖြစ်ချင်တာ။ကိုဖြစ်ချင်တာ။ကိုဖြစ်ချင်တာ။အော်ဝတ်ကြီးရော။ကြီးသွားမလုပ်နိုင်နဲ့။အဲ့တော့ဟိုကပြောမှာပေါ့။အဲ့လို့ဆိုရင်လဲဟိုဟိုဘက်ကမိဘကပြောတယ်ဆိုတော့အဲတစ်ဖက်ကခင်ဗျားမှာလဲကြီးစားနဲ့ဆိုရင်သူအကြီးကျယ်ညင်းမယ်လေ။ဟုတ်။အဲ့တော့တစ်ဖက်ကမင်းကလေးရှင်ကပြောတယ်ဆိုတော့အော်အဲ့ဒါဆိုလဲကွာအချင်းယူရမှာပေါ့။ငွေစုရမှာပေါ့ပေါ့နော်။အဲ့အချင်းယူတဲ့ကလာမှာသူများနောက်ပါသွားရင်လည်းဟတ်ကော့ဖြစ်ပါလေ
အဲ့လိုဖြစ်သွားအောင်အဲ့တော့တချို့လိန်လိုက်တဲ့အကြီးကကို့မှာကို့ဘဝကိုလုံးဝအပြောင်းလဲဖြစ်သွားနိုင်တယ်ဟုတ်တယ်မျိုးရှိရပါတော့လိန်ကကောင်းတော့မကောင်းပါဘူးမကောင်းပါဘူးကောင်းတော့မကောင်းเนาะဆရာမရောချစ်သူဘဝမှာပေါ့เนาะဘယ်အရာတွေကိုကွဲခွဲမထားသင့်ဘူးလေပေါ့တမီးတို့အနေနဲ့အဲ့ဆိုချစ်သူဘဝဆိုတော့အိမ်ထောင်တည်းမဖြစ်သေးဘူးဆိုတော့အနေနဲ့အများတော့ secret လေးကို့မှာတော့ကြံ့မှာပဲလေဆိုတော့ဘယ်အရာကတော့ကွဲခွဲမထားသင့်ဘူးလေနောက်ပြီးတော့ဟိုအဲ့ဘဝချစ်သူဘဝမှာလေတချို့ main key တွေကကိုယ့်ရဲ့အကြောင်းတွေကိုယ့်ရဲ့ဖြစ်ကြောင်းပေါ့เนาะအကုန်လုံးကိုလို့ပြောလှုပ်ဝှက်ချက်လုံးဝမထားဘဲနဲ့ပြောပြလိုက်ကြတာမျိုးရှိတယ်ဒါနဲ့ပတ်သက်ပြီးတော့ဆရာမအမြင်ကိုလည်းသိပါစေအဲ့ဒါလေအဲ့ဒါလေအကုန်တော့အမှန်တိုင်းမပြောသင့်ဘူးဟုတ်ကဲ့ကို့သူရိုက်စစ်နေတာမှမဟုတ်တာဟုတ်တယ်မလားအကုန်မပြောသင့်ဘူးအမှပေါ့နော် तू လည်းချစ်သူဘယ်နှစ်ယောက်ထားခဲ့မှမသိဘူးဟုတ်ကဲ့ကို့မှလည်းရှိရင်ရှိမယ်လေဒါပေမဲ့ကိုပြောရမှာတော့အမလီမောင်ရဲ့ तू နဲ့ကျမနေရာလေးအရင်တော့အရန်ချစ်ခဲ့တာဆိုဘယ်ယောက်ျားလေးမှမခံနိုင်ဘူးဟုတ်တယ်ဒါပေါ့အဲ့တော့ तू ကတော့ကျမကိုလိုက်ဘူးတဲ့အဲဒီလောက်ကလေးမှရက်တာ stop stop ပဲအလောက်ကလေးပေါ့နော်အဲ့လိုလေးရက်ထားမှဖြစ်မယ်ဆိုတော့ဟိုဟိုတယောက်ကအဲလိုက်ပြီးလိုက်ဘူးတယ်ပေါ့နော် तू ကများပြန်ကြိုက်လိုက်အောင်မလားအဲ့လောက်ရှိသူတို့အချိန်မပေးတော့ဘူးမစဉ်းစားတော့ဘူးဟုတ်တယ်မလားပစ္စုပန်မှာအခုကျမကရှင်းချစ်သူပဲလေရှင်းကိုချစ်လို့ပဲရှင်းနေတွဲတာဟိုဟာပြီးသွားပြီအဲ့လိုမျိုး तू ဟာ तू တစ်ဖက်ကစဉ်းစားလိုက်မှာကျသမတို့ပြရှင်ကိုချစ်ဆုံးပေါ့ဟဲ့ဘယ်မှာလဲပေါ့ကျင်ရမယ်လို့ဟုတ်ကဲ့အဲ့ဆိုဆရာမကြီးပေါ့နော်အဲချစ်သူကြီးစားတွေဂျားထဲမှာဆိုရင်ပေါ့နော်ဟိုဖိုင်ဘာယောက်ျားလေးကကြတော့ယောက်ျားလေးအဲ့လိုပဲလိမ့်နေလိမ့်တဲ့အခါမှာဒီအသေးဖွဲဆိုရင်သူတငယ်ချင်းနေနဲ့သူပြင်သွားတာမျိုးရှိမယ်အဲမင်းကလေးကိစ္စမပါဘူးပေါ့နော်ဒီလိုသွားတာမျိုးဒါအောင်မင်းဟိုကောင်မလေးကတိတယ်ဒီတော့ဟိုဒါပေမဲ့ကိုချစ်သူကဘာမှမဟုတ်တဲ့ကို့အတွက်မထိခိုက်တဲ့အကြောင်းအရာမလို့ तू ကကို့ကိုမပြောပဲထားတယ်။အဲ့တော့ကိုကလည်းသိနေတဲ့အချိန်မှာဆိုရင်သူ့ကိုသိပါတယ်ဆိုတဲ့အကြောင်းအရာကိုပြန်ပြောတင်လားအဲ့ဒီအကြောင်းအရာဒီနဲ့ပတ်သက်ပြီးဆရာမကြီးပြောပြပေးပါ။အဲ့တော့ကိုသိပါတယ်ပေါ့။ကိုတော့သိနေရတယ်ပဲ။အဲ့တော့ငါသိရင်ဆိုပြတင်လားမပြတင်ဘူး။များများတဖြည်းနဲ့နည်းနည်းလေးနဲ့စုလာမှာအများကြီးထိလာတဲ့ခါကြရင်လေးလွန်လာပြီပေါ့။အဲ့နေရာမှာကိုကဘယ်လိုအမှတ်ယူရမလဲဆိုအဲ့ဒါအမှတ်ယူရမယ့်နေရာ။ဟုတ်ကဲ့။အဲ့တော့သူကိုပတ်ထားတာကိုလည်းကိုကသိနေတယ်။သိနေ။အဲ့တော့သိနေတဲ့ဟာလေးကိုလည်းကိုကဘလူဖြစ်ဖြစ်ပြချင်တာပေါ့နော်။ဟုတ်ကဲ့။ရှင်ကျမကိုပတ်ထားတာကျမမသိဘူးများထင်သလားဆိုရင်အမှထကွိုင်းပါလား။အဲ့လိုကြီးမပြောရဘူး။မပြောရဘူးပေါ့နော်။ဘာလို့ငယ်ချင်းနဲ့သွားလိုက်တယ်။နောက်ကျသွားတယ်ဒီလိုလာ။ဟောကျမတွေ့ကျမလည်းတွေ့တော့တွေ့မိပါတယ်ပေါ့နော်။ငယ်ချင်းဆိုတော့လေဟိုပေါ့နော်။ငယ်ချင်းကိုခောက်ပြီးတော့ဒီချစ်သူရှိကိုပဲပြေးလာမယ်ဆိုရင်အရှင်ကအဲ့မင်းမချောက်ကြီးဖြစ်သွားမှာပေါ့။အဲ့တော့အဲ့အတွက်ကျမနားလဲပေးလိုက်ပါတယ်ဆိုအမေကိုယ်တော်မှသူကကျေးဇူးဟုတ်ကဲ့ပြီးတော့သူကနည်းနည်းလေးချိန်သွားမယ်သူမဟုတ်တာလောက်တာเนาะဆရာကြီးပြောပြီးတော့မှစုံမနှက်ပြန်ဆိုင်ပြောင်းလဲသွားပြီဆိုလို့ရှိရင်တော့အရင်အံ့ဩစရာကောင်းပါတယ်เนาะဟုတ်ကဲ့ပါအဲ့တော့လူပေါင်းမားမယ်လို့ပြောမှာပေါ့ဆရာမကြီးတွေကြည်ပေါင်းဆိုဟုတ်ကဲ့ပါအဲ့တော့ဟိုဒီမှာဆိုလို့ရှိရင်လည်းပေါ့เนาะဟိုတချို့တွေကြတော့လေဆရာမဒီလိုမျိုးကလိန်နာလေးအတင်းတစ်ခုလို့ဖြစ်သွားပြီအမြဲတမ်းလိန်နေတယ်ဘာမှမဟုတ်တာအစားပေါ့ဥမာအင်းအထွက်လာပြီလားဆိုလို့ရှိရင်ကိုကအိမ်ဖုန်းယူဆက်လိုက်မိတယ် ATM ပွင့်ရောက်နေပြီဆိုတာမျိုးပေါ့အဲ့လိုမျိုးတွေခံစားချက်ပါလားချိန်လုံးပြစ်နေပြီဆိုလို့ရှိရင်တော့အဲ့လိုလူမျိုးကြတော့ဟိုသူတို့အသိမောကိစ္စမရှိဘူးကြီးရအစားချိန်လုံးလိန်နေပြီဆိုရင်ချစ်တော့ချစ်ပါရဲ့နှုတ်နှစ်ဖက်လုံးချစ်ပါရဲ့နဲ့ရေရှည်လက်တွဲဖို့အဆင်ပြေပါမလားဆရာမအဲ့ဒါလည်းပြဿနာအကြီးသေးပုံမှာကြည့်ရမှာပါနော်ဟုတ်ကဲ့ပါဆရာမတို့ရုံးอ่ะป่ะเนาะครับရုံးอ่ะไอ้ก้าม้องเนี่ยก้าเสียลิซื้อเสี่ยม้าก็ตั้วเสียหาရှိတယ်သူ့ကိုချိန်ထားတယ်တစ်ပြင်ကဘယ်နာရီตั้วမယ်သူ့ကိုဖိုးဆက်လိုက်တော့ तू บาเปลี่ยนပြောတယ်มาလဲนี้ๆလေးရယ်เสี่ยม้าတို့ยုံเนี่ยนี้ๆလေးมา तू อ่ะနေတာเสี่ยม้าတို့ยုံอ่ะจောက်กงครับ तू อ่ะไอ้จောက်กงโคไปแยกกั่วมาနေတာเสี่ยม้าเสี่ยม้าจนโมก้องย่องနေပြီแหละโมก้องဆိုတော့โมก้องมีป่วยอ๋อပြောတာโอเคไอ้တော့เสี่ยม้าအဲ့တော့အမိုးကုတ်တော့မရောက်သေးဘူးမလားလို့သူ့အကြောင်းကိုနည်းနည်းတော့သိတယ်အနေနဲ့တော့သိရအေးမြန်မြန်လားလို့ဒီမှာအချိန်နဲ့သွားရမှန်းဟဲ့ဆိုအဲ့ तू လာတော့သွားတော့လမ်းမှာ तू ကဘာပြောရမှလဲဆီယမ်မလဲဆီယမ်မဖုံးဆက်တဲ့အချိန်မှာလေးတဲ့ကျွန်တော်ကအိတ်တုံးနဲ့အဲ့ဒါနဲ့တဖုံးကခေါင်းအောက်ကမြည်လိုက်တော့နားထောင်ပြီးမိုးကောင်းလို့ပြောပြီးဖုံးခေါင်းအောက်ကိုပြန်ထိုးထည့်လိုက်တယ်ဒါပေမဲ့ तू ရိုးသားတော့ तू လိန်တာကိုဆီယမ်မကိုပြောပြတာပြောပြတာပေါ့အဲ့တော့ဆီယမ်မကလည်းဟိုဘယ်လိုလုပ်စိတ်ဆုံးမှာတော့ဟုတ်သူကရိုးသားမှုကိုအမှတ်ပေးလဲရတယ်ဟုတ်တယ်မလားပြပြပြကြီးမော်မော်ဖြစ်သွားပါဩငါ့ကိုညာတယ်ပေါ့အချင်းနေပေါ့ငါထင်တယ်လို့နည်းအကျင်ကတော့ငါထင်တယ်ပေါ့နော်အင်းဒီလိုလှုပ်ချလိုက်ပြီဆိုတာလေအဲ့ဒါနဲ့နောက်ဆီယမတယောက်ကသူထက်ပြီးတော့ပိန်လိုက်ပို့ပါလို့ပြောတာအဲ့ဆီယမနဲ့သူနဲ့သွားနေပြီဓာတ်ဆီဆိုင်မှာပဲရှိသေးတယ်ဆီယမတို့သွားမှာရွှေကုန်းတိုင်းဟုတ်ဟိုအဲ့အဲ့ဟိုတင်းလေရန်ကင်းကဓာတ်ဆီဆိုင်မှာပဲရှိသေးတယ်ကြောက်ကုန်းကနေထွက်လာဟုတ်အဲ့ဒါဟိုဆီယမကလေအဲ့ဘယ်အချိန်တော့မှပြန်လာသူဘာပြောတယ်မှလဲ
အခုပြန်လာနေပြီဆီယာမတဲ့ရွှေခွန်တွေကနေပြန်လာနေပြီဆိုတော့ तू အဲ့လိုလိန်လိုက်တော့ဟိုဆီယာမလည်းစိတ်တော့ချမ်းသာသွားတော့ဩရောက်တော့မှာပဲအဲ့လိုလိန်ပေါ့နော်စိတ်တော့ तू လိန်လာလေးတွေကတော့မစိုးပါဘူးစိုးစိုးကလည်းဆီယာမကိုကျွန်တော်အိတ်ရာအိတ်နေတော့အိတ်ရာမထားသေးဘူးဆိုဆီယာမကကျူးစက်တော့ပေါ့မှာပေါ့ဟုတ်တယ်ဟုတ်တော့အဲ့အဲ့လိုလေးတွေပေါ့အဲ့ကိုဆိုလိုချင်တာကတော့အရှိန်ဆက်ဆံရမယ့်လူတွေဆိုရင်အဲ့လိုကိုကလိန်လိုက်ပြီဆိုလေခုနကလူချစ်သူကိုလိန်လဲလေဟုတ်တချင်ကြပြန်ပြောပြလို့ရတယ်လေအဲ့နေတော့ကလေမဖြစ်တယ်ဆိုလို့လည်းအဲ့ပြဿနာမရှိတော့ဘူးချစ်ရတယ်ဖြစ်ပါတယ်နီးလိုက်ရနီးလိုက်ရဒါမှမဟုတ်တော့ဆောင်နဲ့ရှုံညာတော့လိန်လို့မရဘူးတော့ဟုတ်ကိုပြန်ပြီးတော့ပြောပြလိုက်တဲ့အတွက် तू ကကိုထအမှတ်ပေးမှာဩ तू ငါ့ကိုမလိန်ဘူးခဲ့အမှန်တိုင်းတော့ပြန်ပြောပြတယ်ဟိုနေ့ကငါစိတ်ချမ်းသာအောင် तू တဲတဲလေးလိန်လိုက်တယ်ပေါ့တစ်နှစ်ကြာမှတော့ဟဲ့မဲ့မင်းခေရတော့အဲ့လိုမျိုးဟိုတခြား main play ပေါ့နော်နောက်တရားကိစ္စကိုအဲ့လို main main ကိစ္စနဲ့ပတ်သက်ပြီးလိမ့်ပြီးဆိုရင်တော့မရတော့ဘူး။တော့ကတိမခန့်နိုင်ဘူး။ပြဿနာရှာတာ။ဒါပေမဲ့ main play ဘက်ကလိမ့်တော့ပြောတာနော်။ဟုတ်ကဲ့။ဆရာမမှားထားမယ်။ခုဘက်ကနေကဲ main play တယောက်နဲ့တွဲသွားတယ်။ market တစ်ခုမှာတွေ့လိုက်တယ်ဆိုတော့အဲ့ဒါကိုကစင်မှာဆိုရင်တော့တော့မယုံနဲ့နော်။ဟုတ်တယ်လေလာတော့မယုံနဲ့ဟုတ်တယ်ဟုတ်တယ်ပြောနေမယ်ပေါ့နော်ဆရာမဘယ်ချစ်ဆရာကောင်းလို့ဟုတ်တယ်ဟုတ်ကဲ့ပါကဲအစရင်တော့ခေတ္တပြုံမေးကဒီအစီအစဉ်33ရောက်ကတော့ဆရာမကြီးကိုပေါ့နော်ပရိသတ်တွေကိုစားပေါ့နော်အကြောင်းအရာလေးမေးပြီးပြီဆိုတော့ပရိသတ်တွေအနေနဲ့နောက်လာမယ့်အပိုင်းမှာဆိုရင်ကိုသိကျင်တဲ့အကြောင်းကိုချစ်သူနဲ့ပတ်သက်ပြီးရောဖြစ်ဖြစ်ခုနဒီလိန်နာမလိန်နာနဲ့ပတ်သက်ပြီးရောဖြစ်ဖြစ်ပေါ့နော်အကြံဉာဏ်တွေတောင်းခံလို့ရပါတယ်ဖုန်းနံပါတ်ကတော့39450 9546ချာချာဖြစ်ပါတယ်ရှင့်ဒီပရိသတ်တွေအနေနဲ့အမေကိုလေးစဉ်းစားထားပါခဏနေကြရင်ဖုန်းခေါ်ဆုံမှုနဲ့တူပြန်လည်ဆုံတွေ့ပါအောင်ရှင်